အားလုံးမင်္ဂလာပါဒီနေ့မှာတော့ထန်းနိုင်ငံရဲ့အထင်ကရဖြစ်တဲ့ကွန်လိုတစ်ခုကိုတော့ရောက်ပြီးတော့ကျွန်တော်လေ့လာဖြစ်ခဲ့ပါတယ်အဓိကရွေးချက်ကတော့ထန်းနိုင်ငံမှာရှိတဲ့ကွန်လိုတွေကဘလောက်ထိခင့်မိတဲ့အနေအထားတွေကိုရောက်နေပြီလဲဘလိုနည်းပညာကောင်းတွေကိုအသုံးပြုထားလဲပြီးတော့မှသူတို့ရဲ့ဝန်ဆောင်မှုတွေကဘလိုတွေရှိလဲဆိုတာကိုစူးစမ်းလေ့လာခြင်းနဲ့စိတ်နဲ့ကျွန်တော်ဒီတစ်ခေါက်မှာတော့ကျွန်တော် Skyrise Avenue SKV64 ဆိုတဲ့ကွန်လိုတစ်ခုကိုတော့ရောက်ပြီးတော့လေ့လာဖြစ်ခဲ့ပါတယ်ခင်ဗျာဒီကွန်ဒိုလေးကတော့ဘန်ကောက်ရဲ့မြို့လေကောင်ဖြစ်တဲ့ဒီရှီကူဘစ်နေရာမှာရရှိတာဖြစ်ပါတယ်။သူ့ရဲ့အားသချက်ကတော့ပုံရဝတိ BDS station ရဲ့အနီးနားမှာပဲတည်ရှိနေတဲ့အတွက်ကြောင့်ဒီတွားရည်လာရဲ့ဘိုင်းမှာလည်းတော်တော်လေးကိုအဆင်ပြေတာကိုတွေ့မြင်ခဲ့ရပါတယ်။ဒီကွန်ဒိုလေးရဲ့အဓိကထူးခြားချက်ကတော့သူ့မှာတကယ့်ကို green area ရဲ့အများကြီးပါနေတာပါပဲ။ကွန်ဒိုရဲ့မြေ area ရဲ့40%ခန့်တော့အား green area တွေဖြစ်နေတဲ့အတွက်ကြောင့်တကယ့်ကိုသဘာဝပတ်ဝန်းကျင်ခံစားမှုကိုရယူလို့တဲ့ဒီကွန်ဒိုဝယ်ယူလို့တဲ့သူတွေအနေနဲ့ဆိုရင်တော့ဒီလိုမျိုးနေရာကရွေးချယ်တင်နေလို့တော့ကျွန်တော်စိတ်ထဲမှာခံစားမိရဲ့ကျွန်တော်အနေနဲ့ကတော့ဒီဘန်ကောက်မြို့ထဲမှာပဲဒီတကယ့်ကို resort လေးတစ်ခုကိုရောက်တော့သလိုတကယ့်ကို oasis လေးတစ်ခုကိုရောက်တော့သလိုတော့ကျွန်တော်ခံစားမိပါတယ်ခင်ဗျာဒီမှာကျတော့သူကအခန်းရုံးတိုက်လေးတွေက၃မျိုးရှိပါတယ်အခန်းရုံးတိုက်လေးတွေကတော့ဒီ one bedroom two bedroom three bedroom ပြီးတော့ bath house unit တွေဆိုပြီးတော့ရှိပါတယ်ဒါဆိုရင်ကျွန်တော်နဲ့အခန်းလေးတွေကိုကိုယ်တိုင်လိုက်ပြီးတော့မှ video ထဲမှာလေ့လာကြည့်ရအောင်ပါခင်ဗျာ